顶姐奶奶谁记得？这件衣服有点贵。这件衣服顶姐有点奶奶贵，谁知道？这件衣服有点贵。ကျွန်တော်နည်းနည်းပင်ပန်းနေပြီ我有点累了有点နည်းနည်း累ပင်ပန်းတော့ကျွန်တော်နည်းနည်းပင်ပန်းနေပြီ我有点累了ငါနည်းနည်းပိုက်စားလာပြီ我有点饿了有点နည်းနည်း饿ပိုက်စားတယ်ငါနည်းနည်းပိုက်စားလာပြီ我有点饿了ဒီဟင်းကနည်းနည်းငန်တယ်这个菜有点咸这个菜ဒီဟင်းက有点နည်းနည်း咸ငန်တော့ဒီဟင်းကနည်းနည်းငန်တယ်这个菜有点咸ဒီဖနက်ကနည်းနည်းသေးတယ်这双鞋有点少这双鞋ဒီဖနက်က有点နည်းနည်း少သေးတော့ဒီဖနက်ကနည်းနည်းသေးတယ်这双鞋有点少အပြင်မှာနည်းနည်းဆူညံနေတယ်外面有点潮外面အပြင်မှာ有点နည်းနည်း潮ဆူညံတယ်အပြင်မှာနည်းနည်းဆူညံနေတယ်外面有点潮